လွယ်မယောင်နဲ့ခက်တယ်လို့ဖြစ်ပါတယ်ဗျာဘာလို့လဲဆိုတော့တပြီးတော့ပထမဆုံးကိုယ်တိုင်ကိုကြည့်ရတဲ့အခါကျတော့ဒါလေးကပျော်ရွှင်ပီတိဖြစ်ပြီးတော့တပြီးတော့ဒါကိုရှုမှတ်နဲ့နောက်ကျတော့ဘာဖြစ်သွားလဲဆိုတော့တပြီးတော့အတွေးတွေဖြစ်သွားပါတယ်ငါစူးစမ်းလို့ရတာလားငါကန်ကောင်းလို့ရတာလားငါမိဘကိုလှုပ်ကျွေးနေလို့ရတာလားဆိုတော့နောက်ဆက်တွဲအတွေးတွေကပေါ်လာပါတယ်ဗျာပေါ်လာတဲ့ခါကျတော့တပြီးတော့အဲ့ချိန်မှာဒါရှုမှတ်နေတာမဟုတ်တော့တွေးဖြစ်သွားပြီအခုဆိုဖြစ်သွားပြီဆိုတော့တပြီးတော့ပြန်ပြီးတော့တခါမူလကမ္မထာကိုပဲပြန်ပြီးတော့ဝင်လေထွက်လေပြန်မှတ်ပါတယ်ဗျာအဲ့လိုမျိုးတခါတခြား family member ဆိုတဲ့အခါမှာလည်းအဲ့လိုမျိုးဖြစ်ပါတယ်အဲ့လိုဖြစ်တဲ့အခါမျိုးမှာဆိုရင်တပြီးတော့ကဒီလိုမူလကမ္မထာကိုပဲဆက်သွားတာဒါမှမဟုတ်လို့ရှိရင်ဘယ်လိုမျိုးဒီအတွေးတွေမှတိလိုက်တာနဲ့ပြန်သွားတာဒါမှမဟုတ်ဒီအတွေးတွေကတခါတည်းဆက်သွားကြာနေတတ်ပါတယ်ဗျာအဲ့လိုဖြစ်တဲ့အခြေအနေမျိုးကိုဘယ်လိုများရှုမှတ်လဲဆိုတာဆရာတော်ပြတစ်ချက်တော့ပြင်ပြပြပါမယ်အတွေးကိုနှမျိုးခွဲလိုက်တစ်ခုကတော့တိတိနဲ့တွေးတာလေတတိတရားနဲ့တွေးတယ်ပေါ့ conscious thinking နောက်တစ်ခုကတော့တွေးခြင်းလို့မဟုတ်ဘူး auto thinking auto mind သူအကျင့်ပါလို့သူရှောင်တွေးတယ်အဲ့ဒီ auto mind ကိုကြတော့အဲ့ဒီအတွေးပေါ်လာပြီဆိုရင်လူအများစုကအဲ့ဒီအတွေးမှာပါတဲ့အကြောင်းအရာနောက်ကိုလိုက်ပါတယ် contents နောက်ကိုလိုက်ပါတယ်ဘုမအဲ့မှာ contents နောက်ကိုမလိုက်စေချင် contents ဆိုတာဒီမှာ behavior ဆိုတာ mental behavior ဆိုတာစိတ်ကသူ့ရဲ့အပြုအမူပေါ့ဒီ behavior ဆိုတာကတော့တိတိနဲ့တွေးတာလားမတိနဲ့တွေးတာဒါလေးပဲကြည့်ဒီနေရာမှာ auto mind ဆိုတော့ဒီမှာအလိုလျောက်တွေးနေပြီအလိုလျောက်ရှောက်တွေးနေပြီလိုလားရှောက်တွေးနေပြီအဲ့ဒါလေးကိုမှတ်လိုက်သုံးလေးချိန်လေးငါးချိန်မှတ်လိုက်အဲ့ဒီ content ကိုတော့ ignore လုပ်ဖြစ်ရင်ဒီဖောင်းတဲ့ပိတ်လေးစီခဏလေးပြန်လာ settle လုပ်လိုက်မူရိဒာစီပြန်သွားဒီလိုလုပ်ရင်အလိုလျောက်တွေးတတ်တဲ့စိတ်ကိုလည်းပဲတစ်ခါတည်းမြင်ပြီးသားဖြစ်ပါတယ်မြင်ပြီးသားဖြစ်ပါတယ်အဲ့တော့အလိုလျောက်တွေးတတ်တဲ့စိတ်ကတော့မူရိဒာလုပ်နေခြင်းပြီးမလုပ်တဲ့ခြင်းမျိုးကအမြဲတမ်းဖြစ်နေတာအဖြစ်နေတဲ့ဟာကိုကတရားထိုင်နေခြင်းပဲသူ့ကိုကြည့်မိတာလေမထိုင်နိုင်ခင်ခြင်းတာမကြည့်မိတော့ဒီအကျင့်ကဒီ habit ကသူရှိနေတာဒါကြောင့်မနေ့ကစလောက်ရေးကမှာဒီ pattern ကိုတွေ့တယ်ဆရာကလည်းပြောတယ် diagnosis တခုရသွားတာပေါ့မိကိုနေရှိတယ် any question I would like to clarify also on Karuna, because Mudita understands that you expand the joyful that you experience to yourself first, and then you experience to yourself, then you get to the next level to the family member, then later on you expand to the friend. Then I feel like you have accumulated a good, joyful, good karma, and you want to share with the others. When it comes to karuna, because you have pain, you have dosa, that means you witness your pain, look at the pain, not look I am having pain, the pain yourself. But I want to clarify, when you get to the next level for the family member, how is that connection, that pain? Is it the pain of the family member, or the pain that you have toward the family member or to the friend? Thank you. Well, the pain is connected. When you look at them, you look at their pain and it becomes your pain. You look at their pain and it becomes your pain. You see? When you look at their pain, it becomes your pain because, you know, were you here yesterday? Yes. Yeah. I used the word crossroad. Okay. Whenever
we encounter pain or even joyful experience like today, whenever we encounter that, we are at a crossroad. So on our emotional journey, the journey of emotion, we are always at a crossroad. Which way we turn? See? Which way we turn? Sometimes, we just turn subconsciously. So we turn into dosa, into anger. We take that route. Whereas, we have another option, which is compassion. The same is with mudita, with joyful feeling. When you think about achievement, success, there is an equal opportunity to feel greedy, to feel jealous, to feel threatened. When you think about other people's success, there's also a possibility of feeling inadequate, less complete. This feeling, we use mudita, mindfulness and mudita, satipatthana mudita, to diagnose these emotional problems. As we diagnose them, we get to know them. If we get to know them now, we have the opportunity to regulate them using satipatthana, karuna, and mudita. That means the pain of the others and the joy for the others, that's what you connected to them, to that pain. Yes. And joy. Yes. Not your pain, not your thing toward them. Well, your pain can also affect them. Partly how they deal with this, but partly how you relate to them. You see? It's a lot of the tension is going on, for example, at the Senate with regard to the Supreme Court nomination. When you look at that, you have to look at yourself, what's going on in the mind. You are at a crossroad whenever you read this piece of news. In England, whenever we read about Brexit, we're at a crossroad. This happens everywhere, at a crossroad. So which way we turn? Is it towards compassion or towards those destructive emotion, or towards mudita, or towards the destructive emotion again, such as dosa. ရှင်ဘုရားကပြီးတော့ညွှန်ပြသွားတဲ့အထက်မှာ black board နဲ့ white board ကတော့တော့ရုပ်တံမိုးရှိပါတယ်ဆိုတော့ပြီးတော့ဘောကမှာတခါလေ unintentionally black board ကို feed လုပ်မိတာတွေရှိပါတယ်တခါလေကြားတော့လေသတိမေ့ပြီးတော့ဒီ white board ကိုအစာတွေးဖို့လည်းမေ့နေတဲ့ခါလည်းရှိပါတယ်ခုနရှင်ဘုရားပြထားတဲ့အတိုင်းမုဒိတာပွားတဲ့ညမှာ yourself မှာကိုယ်ကိုမုဒိတာပွားတဲ့ခါမှာပြီးတော့တခါလေကြာရင်ကိုယ့်ရဲ့ success တွေ achievement တွေပုံမှာမူတည်ပြီးတော့မာနဝင်တတ်ပါတယ်။မာနဝင်မှုတွေဒါတွေကခဏယာယီတွေအနတ္တတစ်ချိန်ကြာလို့ရှိရင်ပျက်စီးသွားမှာကိုယ်နောက်တော့မပါဘူးဆိုတာဆွေးနွေးလို့ရှိရင်ပြီးတော့ဘုရားဝလာချင်းကြီးကတော့လက်ခံကြတယ်။နိုင်ငံသားတွေကတော့အဲ့ဒါသူက elderly depression ကိုခေါ်ပါတယ်။အဲ့ဒါရှင်ပြနေတဲ့ရှင်းနေပြီးတော့အမှန်ကတော့ဗုဒ္ဓတရားတော်ထဲမှာလေဗုဒ္ဓတရားတော်ထဲမှာကောင်းတာကို rejoice လုပ်တဲ့ဟာပေါ့အများကြီး
တီလာကောင်းတဲ့ပုဂ္ဂိုလ်ကိုချီးမွမ်းတာတမာတိကောင်းတဲ့ပုဂ္ဂိုလ်ချီးမွမ်းတာနောက်ဇတ်တော်ထဲမှာဆိုရင်ဘယ်ဘဝမှာဘသူကဘာတွေလုပ်တာကောင်းတာတွေလုပ်တာအဲ့ဒါလေးချီးမွမ်းရတာရှိတယ်ဘုန်းတို့ကောင်းတာတခုလုပ်ပြီးရင်အဲ့ဒီဟာကိုပြန်တွေးပြီးကိုယ့်ရဲ့ subconscious mind မှာ imprint လုပ်ဖို့အတွက် impress လုပ်ဖို့အတွက်ကိုယ့်ကိုပြန်ပြီး impress လုပ်ဖို့အတွက်ဘာ practice လေးရှိတော့ဆိုဘယ်နေရာပဲသွားသွားသူများလုပ်တာကောင်းတာလုပ်တာကြည့်ပြီးတော့ကိုယ်ကတာလို့ခေါ်တယ်တာလို့ခေါ်တဲ့အချင်းကဒါက white wolf ကိုအစာကျွေးတာပဲတာလို့မောဒနာဒီတိုင်းလူမျိုးရေးရာခါတယ်အစွမ်းကျွေးပေးဖဲလေကိုယ်လည်းသွားပြီးတော့သူတို့တရားနာ wider နာလိုက်တယ်ပြင်းအချင်းတာကိုလည်းတာလို့ခေါ်လိုက်တယ်အဲ့ဒါတော့သူက ritual ဖြစ်သွားတာပေါ့ ritual ဖြစ်သွားတယ်ဒါမဲ့ဒီကျင့်စဉ်ဒီတာရုအနုမောဒနာခေါ်တဲ့ကျင့်စဉ်ရဲ့ရင်းချက်ကတော့ဒီမှာကောင်းတာတွေအကောင်းတွေအများကြီးပဲအများကြီးပဲအဲ့ဒါကိုကြည့်ပြီးတော့ rejoice လုပ်တာ connect လုပ်တာအဲ့ဒါ connection လုပ်တာပဲတာရုလို့ပြောတာတာရုဆိုတာကောင်းတယ်ဒါကောင်းတယ်ဒါကောင်းတယ်အဲ့ဒါဆိုသုံးချက်ပဲအခုခိုင်ပြောရဟန်ကိုယ့်ရဲ့အောင်မြင်မှုကိုပြန်တွေးပြီးတော့မာနဖြစ်တတ်တယ်ဆိုတာခါခါတစ်ဖက်ကကြည့်ရင်ဘုန်းတို့ temperament လူတွေရဲ့ဇေယျပေါ့နော် temperament ကိုမူတည်ပြီးတော့မြတ်စွာဘုရားကတရားတွေအများကြီးဟောတာတချို့ကြတော့မာနကြီးတဲ့လူကိုမရဏတတိပွားခံရတယ်မြတ်စွာဘုရားလက်ထက်မှာယဟန်အုပ်စုနဲ့အုပ်စုတကယ်ကျင့်ကြံတဲ့ပုဂ္ဂိုလ်တွေပဲတစ်ဖက်ကဝိနည်းကျွမ်းကျင်တဲ့ expert နောက်အုပ်စုကအဘိဓမ္မာကျွမ်းကျင်ဓမ္မရိကလည်းအဲ့တော့သူတို့ဆရာအချင်းချင်းဘာမှမဟုတ်တဲ့ဟာတွေနဲ့ဘာဖြစ်သွားတာစကားများသွားတာခွဲ့ကိုမှောက်ထားမလားလန့်ထားမလားဆိုတဲ့ကိစ္စကြီးကုတီတယ်ခွဲ့ကိုသုံးပြီးမှောက်ထားမယ်မဟုတ်ရင်ရေအောင်ပြီးတော့ဘိုးတွေဝင်တတ်တယ်အဲ့ဒီဟာကိုအဘိဓမ္မာကျွမ်းကျင်တဲ့ဆရာတော်ကတတိမိတ်ပြီးတော့မှောက်မထားဘူးအဲ့တော့ဝိနည်းကျွမ်းကျင်တဲ့ဆရာတော်ရှင်ဗျာဒါလေးတော့မသိဘူးလားဟုတ်ကဲ့ဒီလိုဝိနည်းသိပါတယ်ဒါမှတပြီးတော့မိတ်သွားလို့အဲ့ဒီလိုမမောက်ပဲနဲ့ထားတာဒီပြီးတော့စေတနာမပါဘူးအဘိဓမ္မာရှုရတဲ့ရှိတဲ့ခါဆိုသူ့ကို defend လုပ်တော့သူ okay နေဝိနည်းနဲ့သူပြောရမယ်ရှင်ပြစေတနာမပါဆိုကိစ္စမရှိပါဘူးဒါမဲ့သူ့တပည့်ကိုသူပြန်လို့စာပြတဲ့ခါမှာအဲ့ဒီဟာကိုသူ case နဲ့ပြောပြတဲ့ခါကျနစောနဖျားချတဲ့တပည့်တွေကဟုတ်ပဲတပည့်တွေကဲကိုရောတို့ဆရာကဒါလေးတော့နားမလည်ဘူးအဲ့လိုသူပြောမိဘူးနောက်ကပြောတယ်အဲ့ဒါသူတို့ဆရာကြီးပြန်ပြောခိုင်းတယ်ကြီးစားမဟုတ်ပဲဝိနည်းတို့ဆရာကငါခဏတော့ငါအဖြစ်မရှိဘူးပြောခုချအဖြစ်ရှိတယ်ဒီခါစကားမောက်လက်နာနဲ့တူပြောဆိုတဲ့ခါပြောပြန်သူ့တပည့်ကိုပြောပြန်အဲ့လိုနဲ့စကားမြတ်စွာဘုရားတော်မှာဘာလို့မရချမ်းပြေလို့မရသုံးလမြတ်စွာဘုရားတော်ရမှာသူသွားနေတယ်အားလုံးသိတယ်အဲ့ဒီနေရာမှာမြတ်စွာဘုရားကပြန်ပြီးတော့ diagnosis လုပ်တဲ့အခါကျပါလို့ရောဆိုတခုပဲလို့မရဏတတိမိတ်နေတာအဲ့ဒါကအဲ့ဒီဟန်လေးပဲတခြားနေရာတိုင်းမှာမြတ်စွာဘုရားက one thing fits all မဟုတ်ပါဘူးတချို့နေရာမှာကျတော့မုဒိတာအကြောင်းဟောထားတဲ့တရားတွေအများကြီးပါအများကြီးဝိသခါတို့အနာတပိသူတို့ကတထေးတထေးလူကုန်နေတယ်နောက်အဲ့ဒီချိန်မှာအိန္ဒိယနိုင်ငံမှာကုန်တဲ့တထေးတွေနဲ့နောက်ပြီးတော့အုတ်ချုပ်သူလူရန်စားသူတို့ကပြိုင်ဆိုင်နေကြတဲ့အချိန်ပြိုင်ဆိုင်နေတယ်ဆိုတော့မာနကအလိုလိုတက်နေတာ
လွယ်ကူတတ်တယ်အဲ့တော့မြတ်စွာဘုရားကဟောလေသူတို့ကမုဒိတာတွေခေါ်ပြီးတယ်မုဒိတာခေါ်ပြီးမုဒိတာခေါ်တော့ကိုယ့်ကိုယ်လည်းမုဒိတာဖြစ်တရားလူလည်းမုဒိတာဖြစ်တယ်ဆိုရင်သူကမာနနေတာဒီနေရာမှာဘုန်းတို့ဟိုအောင်မြင်မှုတွေလေကိုယ့်ရဲ့အောင်မြင်မှုဟိုနောက်ဆုံးနှစ်ဖက်ငါသူများရဲ့အောင်မြင်မှုကိုယ်မကြိုက်တဲ့လူအောင်မြင်မှုကိုဟာလုပ်နေတယ်ဟို rejoice လုပ်နေတယ်ဒါတို့ခေါ်နေတယ်အဲ့လိုလုပ်နိုင်တယ်ဆိုရင်မာနကတော့အများကြီးကြာအမြင့်ကတော့မပြုတ်ဘူးအမြင့်ပြုတ်အောင်ဆိုရင်တော့လက္ခဏာရေးသုံးပါအနေစာဒုက္ခနဲ့တင်ပြီးလို့ရှိတယ်ဒီဘုန်းတို့ဒီမုဒိတာကျင့်တဲ့အခါမှာခါဖြစ်ရလာတယ်နေကွန်းတစ်ခုကရှင်ဗျာလူပြင်းရင်လွတ်လွတ်ဆွချင်းလှူရတယ်ဒါပြန်ပြီးတော့တွေးခိုင်းတာဒါဟိုနေလောဘပြန်မဖြစ်ဘူးလားသမုဒိယပြန်မဖြစ်ဘူးလားဆိုရမျိုးရှိဒါလည်းပဲ the same procedure ပဲတကယ်လို့တက်ကနေငါးအထိဒီ exercise လုပ်ကြည့်ရင်ကိုက reaction တွေတွေးလာအဲ့ reaction ကိုသတိပဋ္ဌာန်နဲ့ကြည့်ဖို့အတွက်ခွင့်လန်းရအဲ့လိုခွင့်လန်းရရင်crown ကရှင်းပြတယ်လို့ဒီလို auto တွေးတွေပေါ်လာရင်အဲ့ဒါကိုသတိပဋ္ဌာန်နဲ့သွားကြည့်လိုက်တယ်စိတ်ဝင်စားတဲ့အတွေးတွေပေါ်လာရင်လည်းသတိပဋ္ဌာန်သွားကြည့်လိုက်တယ်ဒေါသဖြစ်တဲ့အတွေးဝင်လာရင်လည်းသွားကြည့်လိုက်တယ်အားငယ်တဲ့အတွေးဝင်လာရင်သွားကြည့်လိုက်တယ်မနာလိုဝန်တိုတဲ့အတွေးတွေဝင်လာတယ်အဲ့ဒါသွားကြည့်လိုက်တယ်ကြည့်တဲ့အခါကျတော့ဒီညမှာခုံယူမှုပီတိပဲကျန်တယ်ညူရနာတွေအားနေသွားတယ်ညူရနာသူ့ကိုနောက်ဆက်တဲ့ hindrance အားနေသွားအဲ့လိုအားနေသွားရင်ဘုန်းထင်တာကိုကလည်းပဲကြိုးစားတယ်ကိုကြိုးစားပြီးတော့ရထားတယ်အဲ့ဒီဟာတွေအားလုံးကိုအဲ့အားလုံးကိုပျော်ရွှင်မှုအတွက်လည်းဖြစ်တယ်ကိုကပျော်ရွှင်နေတဲ့ပုဂ္ဂိုလ်ကသူကပီတိဖြစ်နေမုဒိတာဖြစ်နေတဲ့ပုဂ္ဂိုလ်ကငါးပါးသိလားတောင်းတန်ရောမချိုးဖောက်နိုင်သူများပေါ်မှာလည်းပဲတောင်းတန်ဆိုမကောင်းမှုပြောလို့သူများရဲ့ negative point တွေအလိုလိုနေတယ်လို့ဘာမှမပြောဘူးအဲ့ဒါဘုန်းကြီးဒါကဟိုလွယ်ကူတယ်ဒါမဲ့သူရောကိုရောကြောသွားတယ်ဖုံးမစားဘဲနဲ့ကြောသွားတယ်အကျင့်လေးတစ်ခုပေါ့မူတည်တာဆိုတာနံပါတ်5အထိရောက်တယ်ဆိုရင်နံပါတ်5အထိမူတည်တာလုပ်နေဆိုရင်ဒီကဟိ I guarantee you no depression so the question is whether to rejoice in your success is a good way of managing your emotion. If you do this, whether you become narcissistic, I mean it's not your word, it's my word. Whether it becomes that way, or if you don't want to rejoice in the good thing that you have done, in your own achievements, whether this is an elderly depression, this is your word. My explanation is that only if you focus on yourself and refuse to go to the second group, the third group, the fourth, the fifth group, if you only focus on yourself, then the danger of narcissism comes in. But even this morning, we start with the first 3 groups. So, as we go along, if the practice becomes easier and easier, and if we get more and more connected with other people's successes and achievements, especially, I must emphasize number 5, the people you don't see eye to eye,
the people who used to criticize you, the people who used to put you down. Okay, if you can kind of, recognize them and congratulate their achievement, I think we don't really need to worry about narcissism. There is no, or maybe there's very little danger of this. We don't thinking or look out the common look about here, the attack now will look about it. Thinking of the attack တွေးရဆိုတော့အတူပြန်ယူရအခုကတော့တွေးရဆိုတဲ့အခါမှာပြီးတော့တွေးတာမှန်ပေါ့နော်ဘုံရှောက်ချင်ပါဗျာတပည့်တော်ကမှန်တယ်ဖြစ်နေရင်ပါးနေမှာဆိုလို့ပါဗျာပြီးတော့ကိုတွေးပါတယ်ဗျာကိုကောင်းတာလေးတွေးရင်လည်းကိုကောင်းတာလုပ်ခဲ့လို့ဆိုပြီးဖြစ်တယ်နောက်ခါကျတော့မောင်နှမတွေကိုတွေးပါတယ်ဗျာဖေမေကိုတွေးပါတယ်ဗျာအဲ့ဒီမှာကိုကသူတို့ကျေးဇူးတင်စိတ်တွေပေါ့နော်ကိုသူတို့လုပ်ပေးရတဲ့ပြီးဖြစ်တာကိုတွေးပါတယ်ဗျာအဲ့တွေးတာနေပြီးတော့အဲ့လိုပဲတွေးတယ်ဆိုတာအဲ့ဒါမှန်ပါလားဗျာဒီပြင်ရောဒီပြင်ကို remind လုပ်ဖို့လိုအပ်ပါသေးလားတွေးတာမှန်တယ်အဲ့ဒါမှန်တယ်အဲ့များတွေးရုံပဲဘုရားကျေးဇူးတင်တဲ့စိတ်ကြီးပေါ်လာတယ်အဲ့လိုကျေးဇူးတင်တဲ့စိတ်သူ့အလိုလိုပေါ်လာတာမနက်ကဘုန်းအဲ့ဒါလေးမထည့်နေဘူးမနက်ကရေချိုးနေနေတယ်ဟိုကျေးဇူးတင်တဲ့စိတ်တွေပေါ်လာနော်အလူရှင်တွေရောနောက်ပြီးတော့ဟိုအဆက်ဆက်ဒီထွင်ထားတဲ့ engineer တွေရော investment လုပ်ထားတဲ့ပုဂ္ဂိုလ်တွေရောမတိတဲ့လူတွေပဲမတိတဲ့လူအလူရှင်ပဲတိတယ်အဲ့တော့စိတ်ထဲမှာမုဒိတာဖြစ်နေကျေးဇူးလက်တင်တယ်ဒါလည်းဒီတိုင်းပဲနေရာတိုင်းမှာဒါပဲတွေးနေရမှာလားဒါပဲတွေးနေရဒါပဲတွေးနေရတရားထိုင်တဲ့အခါမှာမတွေးနဲ့ဆိုတာကသူကအလိုလျောက်မတွေးနဲ့လို့ပြောတယ် auto mind လို့ပြောတယ် auto mind ကျတော့ကိုယ် control မရှိဘူးအခုတွေးတဲ့ဟာကျတော့ control ရှိတယ်ဒါကျတော့ conscious thinking တတိတရားကိုဘုန်းကနှမျိုးခွဲထားတယ်တစ်မျိုးက passive awareness နောက်တစ်ခုက active awareness passive awareness ဆိုတာဖောင်းနဲ့ပိန်နဲ့ပဲနေနေတယ်နောက်တက်လာတဲ့အာယုံတွေကိုတက်လာတဲ့ခြင်းတော့ကြည့်လိုက်ဒါ passive awareness ဒီဟာအသက်ရေးကြီးစောင့်ကြည့်တယ်ဘာဖြစ်နေဆိုရင်အဲ့ဒါကိုသိအဲ့ဒါကိုသိတယ်သူကတမာတိကိုလည်းပဲဥတည်စီ active awareness ဆိုတာတော့အကြောင်းအရာတစ်ခုကိုရွေးပြီးအဲ့နောက်ကိုလိုက်မှာအဲ့နောက်ကိုသွားတွေးတယ်တွေးပြီးတော့ဖြစ်ပေါ်လာတဲ့ reaction တွေကိုတစ်ခါသတိနဲ့တစ်ခါထပ်ပြီးတော့ခံတွေ့တယ်အဲ့တော့ certain cases ဆိုတာဟိုဖြည့်ရှင်းပေးတယ်ဥပမာတိခတ်နေ3အထိဘုံတို့ဒါလိုတွေးပြီးတော့မူတည်တာလုပ်တယ်ဒီကြည့်တော့ဘုံတို့ကဒါဖြစ်ပေါ်လာတဲ့အတွေးတွေကိုသိတယ်ဖြစ်ပေါ်လာတဲ့ reaction pattern တွေကိုလည်းသိတယ်ဒါပေမဲ့နံပါတ်4နံပါတ်5ကိုမလုပ်ရသေးဘူးမသိဘူးဟုတ်တယ်အဲဒါ active mindfulness နဲ့ passive mindfulness ကို integrate လို့ဝမ်းပါလေဘောနော်နေထိုင်နေတဲ့ခါလေးစလို့ရှိရင်ပြီးတော့ကိုယ့်ကိုတော့ဟို exclude တာနော်ခါလေးစတဲ့ဒါရမှာတဲ့စတဲ့ပြီးတော့မနာလို့စိတ်တို့ဟိုများဟိုဖြစ်သွားတာမနာလို့စိတ်ပေါ်လိုက်ခါကြပြီးတော့ statement တယ်ဒါမနာလို့စိတ်ပါလာပေါ့နော်ဒါမျိုးမတွေးသင့်ဘူးလို့တွေးမိတဲ့အခါကြီးရှိပါတယ်ဗျာဒါတွေက6ဖြစ်ပြရမယ်လို့ပေါ့နော်ကောင်းတာတွေပဲတွေးရမယ်ဆိုတော့မနာလို့တဲ့စိတ်ဖြစ်ပေါ်လာရင်ချက်ချင်းကိုယ်ကိုကရုဏာလို့အဲ့မှာမနာလိုတဲ့ဆက်ကိုယ့်ကိုဒုက္ခဖြစ်စေတယ်။ဆိုတော့ဖြစ်ဘုံဘုရားတပည့်တော်မနေ့ကအမုံယူနာဆိုရဲကိုယ့်ရဲ့ရန်သူတွေကိုယူနာတရားနဲ့မိခင်တူတော်သည်တွေ့သားကိုအဲ့စိတ်ကလေးနဲ့ကြည့်ပေးပါဆိုတော့တပည့်တော်အဲ့ဒါလေးကိုစူးစမ်းပါရခင်ဗျာစူးစမ်းပြီးတော့တပည့်တော်ဘယ်လိုတွေးသွားလဲဆိုတော့သူတို့အရင်တော့အဲ့ဒီရန်သူရဲ့မျက်နှာကိုတွေးလိုက်လို့ရှိရင်စိတ်ကချက်ချင်းပဲ
auto reaction ကတွန့်သွားတာပေါ့နော်စိတ်ကဟိုတင်ရံဖြစ်ခဲ့တဲ့ဥစ္စာတွေကိုတွေးမိပြီးတော့အခုကြတော့ပြီးတော့အဲ့ဒါလေးကိုသူ့မျက်နှာကိုမြင်ဒီနေ့မြင်လိုက်တဲ့အခါမှာကိုယ့်ရဲ့သူ့ပြီးတော့သားသမီးလေးတို့အဲ့လိုလေးဘောလေးထားလိုက်တော့ပြီးတော့မှဘာသာမဖြစ်တော့ဘူးဗျာအဲ့ဒီစိတ်ကလေးနောက်ပြီးတော့ဒီသူတို့မြင်တဲ့စိတ်ကလေးအဲ့ဒါမရှိတော့ပါဘူးဗျာစိတ်ကလေးကငြိမ်းရပြီးတော့ဒီနေ့မနေ့လည်းမူတည်တာလေးကိုပြီးတော့မိနစ်20လောက်လောက်ပြီးတော့စိတ်အေးချမ်းသာတဲ့စိတ်ကလေးကသူ့ဒါလေးကအလိုလိုလေးဖြစ်ပြီးတော့ဒီဘုရားဒီကိုနော်အဲ့ဒီ family member friends တွေလည်းအဲ့ဒီသူတို့ရဲ့မကောင်းကြောင်းတွေပါလေစိတ်တွေမရှိတော့ပါဘူးသူ့လို auto correction တွေဖြစ်သွားပါတယ်ဗျာအဲ့ဒါမှန်လားဗျာမှန်တယ်တခြားပါအချင်းရှိတယ် Any more questions? active awareness ဆိုတဲ့ဟာမှာ habit ဖြစ်သွားအောင်လုပ်တာပါဗျာအဲ့ဒါ habitual လို့ဖြစ်သွား active awareness ဆိုတာကဘဝရဲ့အတွေ့အကြုံတစ်ခုကိုပြန်ပြီးတော့ဆန်းစစ်တစ်ခုကိုပြန်ရွေးပြီးတော့ဆန်းစစ်ရွေးပြီးတော့ဆန်းစစ်ရွေးပြီးတော့ဆန်းစစ်တဲ့အခါမှာအဲ့ထက်မှာ unresolved negative emotion တွေရှိနေလားနာကျင်မှုတွေကြံနေသေးလားဒါလေးကိုကြည့်ဒါအထိနေရာမှာဒါဖုန်းက active ဟိုတဲ့ကိုကြည့်ဝိပဿနာမှာလည်းအများကြီးရှိပါတယ်အနိစ္စဒုက္ခအနတ္တရှုတဲ့အဆင့်ရအောင်ဆို active mindfulness ဖြစ်တာactive mindfulness လုပ်တဲ့ပုဂ္ဂိုလ်ကသူတမာတိအလွယ်တကူတိဆောက်နိုင်တဲ့ပုဂ္ဂိုလ်ဖြစ်သွားတာပေါ့ဖြစ်ပြီးမှဆရာတော်ကြီးတွေကဒါလို့ဆိုပြီးတော့ပေးရတာပေါ့ဒါပေမဲ့ဒီဟာကျတော့ဘုံဘုံကအဲ့ဒီဟာကိုအလွယ်တကူဒီမှာလာပြီးတော့အသုံးပြုလိုက်တာ active mindfulness ဒီစကားတော့မသုံးပါဘူးဒါတော့အင်္ဂလိပ်လိုနားလည်ဘုံဘုံကနေပြီးတော့ထွေပြီးတော့ပြောတာပေါ့ passive နဲ့ active ဆိုတာ passive ဆိုတာကradar ဘုံမျိုးနဲ့ပြောရင် radar ဒီနေရာထဲမှာပဲစိုက်ထားလိုက်တယ်အဲ့ဒီ radius အတွင်းမှာတတဲ့ကြီးသူ့အကုန်ယူနေဒီ radar တော့ဘယ်မှမသွားဘူးဒီနေရာထဲမှာပဲစိုက်တာဒီနေရာထဲမှာ active mindfulness ကတော့လင်းပြန်ပေါ်မှာ radar ကိုထည့်လိုက်တယ်ကိုလိုချင်တဲ့ဘက်ကိုသွားပြီးတော့ specialize လုပ်လိုက်တယ်ဟုတ်ဘယ်လိုပဲဖြစ်ဖြစ် passive mindfulness ကတော့ limited ဖြစ်တယ် active mindfulness က limited ဖြစ်တယ်အဲနှစ်ခုစလုံးပေါင်းတဲ့အခါကျတော့ကောင်းတယ် So this is active and passive mindfulness. When we do Karuna and Mudita yesterday and today, we use active mindfulness. In the first session, when we were just focusing on the prime object, and occasionally, when we have pain, when we have automatic thoughts, we will recognize and register them. So we only use passive mindfulness. This is my definition, active and passive. Passive mindfulness does not involve active thinking. Actually, okay, when your mind starts thinking, you use that thinking as
as an object, as a meditation object, and thinking is not encouraged at all at the passive mindfulness level. But when it comes to active mindfulness, you actually apply your thought, you apply your concentration, you apply your mindfulness, you apply compassion on a certain situation, on a certain object. If we are going to actively look at impermanence, say in the Mahasi tradition, at a certain point, the teacher would ask you to just look at the end of things, as the end of breathing in, the end of breathing out, the end of rising, the end of falling, the end of hearing, the end of pain. Just look at the end of it. Or just look at the beginning of it. From there you can see your contemplation becomes more focused, more specific. And I would say it becomes more active also. So today, during lunchtime, eat slowly for each bite, and try to chew about 20 times, 25 times. Okay, 25 times. And you're going to find your habit. You will get bored. Then you apply mindfulness, you observe boredom. You might be thinking about the afternoon, but observe that thinking. All those distractions, they prevent you from enjoying your food. And sometimes, during the process of chewing, you might be thinking about the kind of food that is not here. That habit also takes away your ability to be mudita, okay, to have mudita. So observe that mind also. So eat slowly, chew mindfully, and you will see a lot of like and dislike. You will like a certain taste more than the other, even in the food. So at least about 20 times, 25 times. Good meditators, okay, they chew about 50 times. 50 times. If you do this, if you can change your habit, okay, especially the running commentary, okay, from your mind, the chatterbox, if you can change this habit, you're going to get more mudita from your food. Okay, we can have lunch break.